နိုင်ငံတစ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုဖော်ပြတဲ့ကမ္ဘာအညွန်ကိန်းတွေမှာမြန်မာနိုင်ငံရဲ့အခြေအနေဟာအလင်းအမြန်နောက်ပြန်ဆုတ်နေခဲ့တာတွေ့ရပါတယ်။ကုလသမဂ္ဂစားနည်းရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ FAO ကမြန်မာနိုင်ငံဟာပုံမိုဆိုးရွားလာတဲ့စားနည်းရိက္ခာအကျပ်အတည်းကိုရင်ဆိုင်နေရတယ်လို့လည်းသတိပေးထားတယ်လို့ကမ္ဘာပံအစိုးရခန့်စားမှလည်းမြန်မာစီးပွားရေးအခြေအနေမှာပိုပြီးဆိုးရွားလာနေရလို့ဆိုထားပါတယ်အနာဒိစကောင်းဆောင်ဟာသူ့လက်ထက်မှာတိုင်းပြည်စီးပွားရေးနှလန်ပြန်ထူအောင်လုပ်မယ်ဆိုပြီးကြွေးကြော်ထားပေမဲ့လက်တွေနဲ့တခြားစီဖြစ်နေပြီးပြည်သူတွေရင်ဆိုင်နေရတဲ့အခက်အခဲအကျပ်အတဲတွေကတက်သေးပြနေပါတယ်။ဇွန်28ရက်နေ့ကထုတ်ပြန်ခဲ့တဲ့ကမ္ဘာ့ဘဏ်အစိုးရခန့်စားမှာ2022ခုနှစ်ကတည်းကစိုးဝါလာနေတဲ့စားနပ်ရိက္ခာမလုံခြုံမှုဟာအခုနှစ်ပထမ6လအတွင်းပိုမိုဆိုးရွားလာနေရလို့ဆိုထားပါတယ်။ကမ္ဘာ့ဘဏ်ကလေယာဉ်လုပ်ငန်းလုပ်ကိုင်တဲ့မိသားစုတွေကိုစစ်တမ်းကောက်ယူရမှာ26ရာခိုင်နှုန်းကနေ48ရာခိုင်နှုန်းဟာစားစရာမလုံလောက်မှာကိုစိုးရိမ်ပူပန်နေရကြောင်းဖြေကြားထားတာတွေ့ရပါတယ်။အထူးသဖြင့်ကုန်စည်နှုန်းမြင့်တက်တာနဲ့ဝင်ငွေနှဲသွားတာကြောင့်အာဟာရချို့တဲမှုနဲ့စနေခါမလုံခြုံမှုကိုမိသားစုအများအပြားကကြုံတွေ့နေရပြီးအလုတ်အကင်မရှိရနဲ့ကုန်စည်နှုန်းမြင့်တက်တာကမြန်မာနိုင်ငံမှာရှိတဲ့မိသားစု10တန်းကျော်ကနေ9တန်းကျော်ရဲ့ဘဝတွေကိုဆွဆွဝဝထိခိုက်နေပြီဖြစ်ပါတယ်။ကမ္ဘာ့ဘဏ်အစိုးရခန့်စားအရာ2019ခုနှစ်ကနေ2022ခုနှစ်အတွင်းလုပ်ငန်းဝင်ဝင်ရောက်မဲ့အလုတ်လုတ်ကင်နိုင်တဲ့အရွယ်ရောက်အလုတ်သမားပေါင်း9တန်းကျော်ရှိပေမဲ့အလုတ်ကင်အသစ်မှာ2တန်းကျော်သာရှိနေပါတယ်။အလုတ်လက်မဲ့နှုန်းပညာသင်ကြားမှုမရှိတဲ့လူငယ်လူရွယ်အရှိအအတွက်နဲ့အလုတ်အကင်ရရှိဖို့ကျွမ်းကျင်တနန်းတွေတက်ရောက်တာမရှိရတဲ့အရှိအအတွက်ဟာ6တန်းကျော်အထိရှိလာနေရပါအခုဆိုရင်စကောင်စီလက်အောက်ခံဘဏ်နှစ်ခုဖြစ်တဲ့မြန်မာနိုင်ငံသားကုန်သွယ်မှုဘဏ် MFDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုသန်းရှောင်းဝယ်ဘဏ် MICB တို့ကိုအမေရိကန်ကစီးပွားရေးတန်ခတ်ပိတ်ဆို့လိုက်တာကြောင့်မြန်မာကျပ်ငွေတန်ဖိုးဟာထပ်ပြီးကျဆင်းသွားဖို့အလားအလာများနေပါတယ်ဒီဘဏ်နှစ်ခုဟာစကောင်စီအတွက်နိုင်ငံသားငွေစီးဆင်းမှုကိုအဓိကလဲပတ်ပေးနေတဲ့ဘဏ်တွေဖြစ်ပြီးတိုင်းနိုင်ငံလုံးကနိုင်ငံသားငွေအဝင်အထွက်တွေကိုထိန်းချုပ်ထားတာဖြစ်ပါတယ်စစ်အာဏာသိမ်းပြီးနောက်နှစ်နှစ်အတွင်းမြန်မာကျပ်ငွေတန်ဖိုးဟာ60ရာခိုင်နှုန်းကျော်ကျဆင်းသွားခဲ့ပြီးအာဏာမသိမ်းခင်ကဒေါ်လာကိုကျပ်1350ရှိရာကနေအခုနှစ်မေလမှာတော့2859ကျပ်ကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကမ္ဘာ့ဘဏ်ရဲ့အစိုးရခန့်စားမထွက်ခင်ရပိုင်းအလို့မှာပဲမြန်မာကျပ်ငွေတန်ဖိုးကဒေါ်လာကိုကျပ်3000ကျော်အထိပြန်ရောက်သွားခဲ့တာတွေ့ရပါတယ်။ဒါဟာနိုင်ငံပိုင်ဘဏ်နှစ်ခုပိတ်ဆို့ခံရတဲ့ဓာတ်ရိုက်သက်ဆိုင်နေတယ်လို့စစ်အာဏာသိမ်းပြီးနောက်နှစ်စဉ်ဒေါ်လာတန်းထောင်ချီရနေတဲ့နိုင်ငံတကာအကူအညီတွေရပ်ဆိုင်းခံရတာကြောင့်လည်းဖြစ်ပါတယ်။နိုင်ငံသားရှင်နီမြွနှံမှုအသစ်တွေဝင်မလာတဲ့အပြင်အရင်ကရှိပြီးသားရှင်နီမြွနှံမှုတွေပါပြန်ထွက်သွားတာကလည်းတိုင်းပြည်ရဲ့နိုင်ငံသားငွေရရှိမှုကိုအများကြီးထိခိုက်ခဲ့ရတာဖြစ်ပါတယ်။အခုနှစ်ဇန်နဝါရီကနေဧပြီလအထိ၄လအတွင်းနိုင်ငံသားရှင်နီမြွနှံမှုဝင်ရောက်မှုဟာအမေရိကန်ဒေါ်လာ182တန်းသာရှိခဲ့ပြီးအ ਨੇ ဆုံးဖြစ်ခဲ့တာကိုကမ္ဘာ့ဘဏ်အစိုးရခန့်စားမှဖော်ပြထားတာတွေ့ရပါတယ်။ဒါကိုကြည့်မယ်ဆိုရင်စကောင်စီလက်ထက်မှာနိုင်ငံသားရှင်နီမြွနှံမှုတွေကိုစာရွက်ပေါ်မှသာလက်မှတ်ထိုးထားနိုင်ပြီးတကယ်လက်တွေဝင်ရောက်လုတ်ကင်မှုမရှိသေးရကြောင်းနိုင်ငံသားငွေဝင်ရောက်မှုကဘလောက်ထိနှဲသွားပြီလဲဆိုတာကိုခတ်မှန်းလို့ရနိုင်ပါတယ်။အခုနှစ်ကစပြီးသွင်းကုန်ဟာပို့ကုန်ထက်များလာပြီးကုန်သွယ်မှုလွန်ငွေကလည်းမြင့်တက်လာတာကိုတွေ့ရပါတယ်။အခုနှစ်ပထမ5လအတွင်းမှာပို့ကုန်16ရာခိုင်နှုန်းကျော်ကျဆင်းသွားခဲ့ပြီးတဘာဝတန်ခွေတင်ပို့မှုကလည်းကျဆင်းသွားတဲ့နည်းတူအထည်ချုပ်တင်ပို့မှုကလည်းတိတိတသားကိုကျဆင်းသွားခဲ့တာပါ။ပြည်ကနှစ်ကုန်ပိုင်းမှာအမြင့်ဆုံးအထည်ချုပ်ပို့ကုန်ကွန်တိန်နာအလုံးကြီး 18,000 ကျော်အထိရှိရာကနေအခုနှစ်ဧပြီလမှာအလုံးကြီး 4,000 ကျော်လောက်သာရှိရတယ်လို့ကမ္ဘာ့ဘဏ်အစိုးရခန့်စားကဖော်ပြထားပါတယ်။စိုက်ပျိုးသင့်တန်ပို့ကုန်တွေဟာလည်းငွေတန်ဖိုးအယ 900,000 ကျပ်နှုန်းလောက်ကျဆင်းသွားတယ်လို့ဆိုပါတယ်။အဓိကအနေနဲ့ဖေဖော်ဝါရီလကစတင်ပြီးစံတင်ပို့မှုကျဆင်းသွားတာကြောင့်ဖြစ်ပါတယ်။သွင်းကုန်အမျိုးအစားအလုံးရဲ့ license ရောက်ထားဖို့လိုအပ်လာတဲ့အပြင်တခြားကမှတ်ချက်များစွာရှိနေရလျှက်စစ်မီတက်တောက်မှုတွေကြောင့်ဓာတ်ဆီဒီဇယ်တင်သွင်းဖို့ပုံမလိုအပ်လာတဲ့အတူတခြားမသွင်းမဖြစ်တင်သွင်းရတဲ့သွင်းအားစုတွေစက်မှုထုတ်ကုန်တွေထုတ်လုပ်ဖို့မရှိမဖြစ်လိုအပ်တဲ့ကုန်ကျန်းပစ္စည်းတွေကြောင့်သွင်းကုန်ပမာဏဟာအခုနှစ်ပထမ5လမှာအရင်အတိုင်းမပြောင်းလဲပဲဆက်ရှိနေရလို့ကမ္ဘာ့ဘဏ်ကဆိုထားပါတယ်။ကုန်သွယ်မှုလုံငွေနဲ့အဓိကသက်ဆိုင်တဲ့ current account deficit ဟာစက်တင်ဘာလမှာ GDP ရဲ့600%လောက်ရောက်ရှိလာတော့မယ်လို့ကမ္ဘာ့ဘဏ်ကခန့်မှန်းထားပါတယ်။
ဒီဘလာစာလွှဲငွေဟာလာစင်တန်း60ကနေတန်း80လောက်ရှိပြီးနှစ်စဉ်အနေနဲ့တန်း900ကနေတန်း800လောက်ရှိနိုင်တယ်ဆိုပေမဲ့ GDP ရဲ့600ခန့်နှုန်းဆိုရင်အဲ့ဒီတန်း900 800ဟာကွာဟချက်ကိုပြည့်မီဖို့မဖြစ်နိုင်ပါဘူးအဲ့ဒါကြောင့်ဒေါ်လာပိုမိုရှားပါလာပြီးမြန်မာငွေတန်ဖိုးပိုမိုကျဆင်းလာမယ့်အခြေအနေဖြစ်ပါတယ်အရင်ကသွင်းကုန်အမျိုးအစားအလုံးရဲ့35ရာခိုင်နှုန်းကိုသာသွင်းကုန်လိုက်စင်ထောက်ထားဖို့လိုအပ်ရာကနေ2022ခုနှစ်မှာတော့82ရာခိုင်နှုန်းနဲ့အခုအခါအမျိုးအစားအလုံးကိုလိုက်စင်လျှောက်ဖို့လိုအပ်လာတာဖြစ်ပါတယ်ဒါအပြင်သွင်းကုန်ကိုသာမကပို့ကုန်ကိုပါထိန်းချုပ်တာပို့ကုန်ရောင်းငွေ65ရာခိုင်နှုန်းကိုဗဟိုဘဏ်သတ်မှတ်ဆေး7100နဲ့အတင်းအကျပ်လဲလှယ်စရာကြောင့်အခုအခါပို့ကုန်တွေပါကျဆင်းလာခဲ့တာဖြစ်ပါတယ်အခုဆိုရင်မဖြစ်မနေလိုအပ်တဲ့စေဝါပစ္စည်းတင်သွင်းမှုတွေတောင်ရှားပါလာပြီဖြစ်ပါတယ်။မြန်မာကျပ်ငွေဟာလက်ရှိအချိန်မှာဒေါ်လာကိုကျပ်3200လောက်ဖြစ်နေရကြောင်းကမ္ဘာ့ဘဏ်အစိုးရကစားမှဖော်ပြထားတဲ့ဒေါ်လာကိုကျပ်2850နဲ့နှိုင်းယှဉ်ရင်တောင်များစွာကွာဟသွားပြီဖြစ်လို့အခြေအနေဟာကမ္ဘာ့ဘဏ်3000ဆိုးရင်ဆိုးလာနိုင်ပါတယ်။ပြည်ရဲ့မေလာအတွင်းကုလသမဂ္ဂစားနှဲရိတ်ခါနဲ့စိုက်ပျိုးရေးအဖွဲ့ FAO ကထုတ်ပြန်တဲ့ဆိုးရွားတဲ့စားနှဲရိတ်ခါမလုံလောက်မှုနဲ့ရင်ဆိုင်နေရတဲ့နိုင်ငံတွေစီးရင်မှာမြန်မာနိုင်ငံဟာအဆင့်6ကိုရောက်နေပြီဖြစ်ပြီးမြန်မာထက်ဆိုးတဲ့နိုင်ငံတွေဟာကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံ၊အီသီရိုးပီးယား၊အာဖဂန်နစ္စတန်၊နိုင်ဂျီးရီးယားနဲ့ရှီမင်တို့သာရှိနေတာဖြစ်ပါတယ်။ပရိပခါစီးပွားရေးကမောက်ကမဖြစ်တာနဲ့ရာသီဥတုပြောင်းလဲမှုကြောင့်ဖြစ်တဲ့သဘာဝဘေးတွေဟာဆိုးရွားတဲ့စားနှဲရိတ်ခါမလုံလောက်မှုကိုဖြစ်စေတဲ့အခြေခံအကြောင်းတွေဖြစ်တယ်လို့ FAO ကဆိုထားပါတယ်။ကမကောင်းအကြောင်းမလှစွာနဲ့ပဲမြန်မာဟာအဲ့ဒီအခြေအနေ၃ခုလုံးကိုရှင်းဆိုင်နေရတာဖြစ်ပါတယ်။စစ်ကောင်စီကလည်းမြန်မာနိုင်ငံအလဲပိုင်းအဓိကစိုက်ပျိုးရေးဒေသတွေမှာလေယာဉ်နဲ့စိုက်ပျိုးဖို့တူလောင်ထားတဲ့သီးနှံတွေကိုမီးရှို့ဖျက်ဆီးနေရကြောင်းအခြေအနေဟာပိုပြီးဆိုးရွားလာခဲ့တာဖြစ်ပါတယ်။လနက်ကင်ပရိပခာလောင်စာနဲ့အစားအစာစင်းလုံးမြင့်မာတာအလုံးလက်မဲ့ဖြစ်တာနဲ့တခြားပြဿနာတွေကြောင့်တိုင်းငံလုံးကမိသားစုတွေဟာလည်းအခက်ခဲများစွာကိုရှင်းဆိုင်နေရတာဖြစ်ပါတယ်။အခြေခံစားတောက်ကုန်နဲ့မရှိမဖြစ်လိုအပ်တဲ့ပစ္စည်းစင်းလုံးတွေဟာသုံးစားလောက်တိုးလာပြီးတချို့ဆိုရင်တစ်နှစ်ထမင်းတစ်နှစ်သာစားနေရတာဖြစ်ပါတယ်။ရှေ့ရှောင်နိုင်ငံတကာရဲ့အရေးယူတန်းခတ်ပိတ်ဆို့မှုတွေဟာပြင်းထန်တဲ့ပြင်းထန်လာဖို့ရှိနေရကြောင်းစကောင်စီလက်ထက်နိုင်ငံစီးပွားရေးဟာပြန်ကောင်းလာစရာမရှိတော့ဘူးလို့ထင်ပါတယ်။